မင်္ဂလာပါဗလိုက် channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့အောင်ကိုမြမှာဒီခါဒီဗီဒီယိုလေးမှာတော့ဆရာကြီးတွေလုပ်နိုင်တဲ့ DC12v ကနေပြီးတော့မှ AC220v ကိုပြောင်းလဲတဲ့နည်းလေးကိုဆရာကြီးဖြစ်ဆံမလို့ပဲနဲ့ဒီဗီဒီယိုလေးမှာကျွန်တော်ကတင်ဆက်ပေးမှာဖြစ်ပါတယ်ဒီ circuit လေးကိုသုံးပြီးတော့မှကျွန်တော်တို့ DC12v ကနေပြီးတော့မှ AC220v ကိုကျွန်တော်တို့ပြောင်းလဲမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့12v DC ရှိပြီးသားဆိုရင်တော့ကျွန်တော်12v ဒီကနေပြီးတော့ပေးလိုက်တာနဲ့ဒီဘက်မှာ AC 220v ဒီထွက်လာမှာဖြစ်ပါတယ်ကဲဒီနေရာမှာကျွန်တော်မိတ်ဆွေတို့ဘက်က12v DC အစင်းသင်းရှိပြီးသားဆိုရင်တော့တခါလဲတန်းပြီးသုံးရမှာပဲတကယ်လို့မရှိသေးဘူးဆိုရင်တော့ကျွန်တော်တို့12v DC ဆင်မှာဖြစ်ပါတယ်ဒီနေရာမှာ12v DC ဆင်နည်းလေးနဲ့ BMS gas ဆိုတာပါလဲ BMS gas ကိုဘယ်လိုသုံးရလဲဆိုတော့မိတ်ဆွေများအတွက်ဒီနေရာမှာကျွန်တော်ပေါင်းဆက်ပြီးတော့မှတင်ဆက်ပေးမှာဖြစ်ပါတယ်ကဲစိတ်ဝင်စားရဲဆိုရင်တော့ကျွန်တော်တို့အတူတူလုံးကြည့်လိုက်အောင်ဗျဒါလေးတွေကတော့ lithium battery လေးတွေပါတစ်ဖက်မှာအပေါင်းဖြစ်ပြီးတော့မှတစ်ဖက်ကအနုပ်ဖြစ်ပါတယ်ဘက်ထရီက JJ တစ်စိဖြစ်ပြီးတော့18650ဘက်ထရီမျိုးစားဖြစ်ပါတယ် 3.7 volt ဖြစ်ပြီးတော့မှ1800 mAh ရှိပါတယ်ဒီဘက်ထရီတစ်လုံးကို2300ကျပ်ပေးရပါတယ်ဒီတစ်ခါမှာအပေါင်းပေါင်းချင်းအနှုတ်နှုတ်ချင်းဆက်မှာမဟုတ်ဘဲနဲ့တန်းဆက်ဖြစ်တဲ့အပေါင်းအနှုတ်တွဲမှာဖြစ်ပါတယ်ဒီပုံစံဆိုရင်အနှုတ်အပေါင်းအနှုတ်အပေါင်းအနှုတ်အပေါင်းဖြစ်ပါတယ်ဒါကိုဘေးတိုက်စီမှာဖြစ်ပါတယ်ဘေးတိုက်ပုံစံဆိုရင်ကျွန်တော်တို့ဒီလိုပုံစံလေးရမှာဖြစ်ပါတယ်အနှုတ်ကိုငုတ်ဖြစ်နေထားမှာဖြစ်ပြီးတော့မှဒီအပေါင်းနဲ့နှုတ်ကို series ဖြစ်တွဲမှာဖြစ်ပါတယ်အောက်ကအပေါင်းနဲ့နှုတ်ကိုလည်း series ဖြစ်တွဲမှာဖြစ်ပါတယ်အပေါင်းကိုအဖို့ငုတ်ဖြစ်အသုံးပြုမှာဖြစ်ပြီးတော့မှအနှုတ်ကိုအမာငုတ်ဖြစ်အသုံးပြုမှာဖြစ်ပါတယ်အလေးကတော့ BMS ကလေးပါ 2S နဲ့ 10A ရှိပါတယ်ကိုသုံးပြုခြင်းတဲ့အပေါ်မှာမူတည်ပြီးတော့မှ 1S 2S 3S စသဖြင့်ရှိသလို 10A 20A 30A 40A စသဖြင့်လည်းရှိပါတယ်ဒီ 10A ကတော့ battery mAh 1000 ထိသုံးလို့ရမှာဖြစ်ပါတယ်ဒီမှာဆိုရင် B- နဲ့အစနဲ့ B+ အဆုံးပြထားပါတယ်ဂျားထဲမှာ B1 CD နဲ့ B2 CD ရှိပါတယ်ကဲရဲ့အနောက်မှာဆိုရင်တော့0 volt 3.7 volt 7.4 volt 11.1 volt ရှိပါတယ်ဒါလေးတွေကိုကိုက်ညီအောင်ဘက်ထရီတစ်လုံးစီမှာတွဲရမှာဖြစ်ပါတယ်ဒီ B+ နဲ့ B- နဲ့ကတော့ output ရော input ရောရပါတယ်အဝင်ရောထွက်ရောသုံးလို့ရပါတယ်ခဲတူရင်ရှေ့ချမ်းမှာမတူဘဲနဲ့အနောက်ချမ်းမှာတူမှာဖြစ်ပါတယ်ရှေ့ချမ်းမှာခဲတူမယ်ဆိုရင်မတော်တဆ component လေးတွေထိပြီးပျက်စီးသွားမှာဆိုလိုပါအရင်ဆုံးခဲတူတဲ့အခါမှာခဲဆွဲအောင်ခဲတူမဲ့နေရာကိုဓာတ်နဲ့ချစ်ပါမယ်ဒါမှသာခဲတူရင်တေချာပေါက်ခဲဆွဲမှာပဲဖြစ်ပါတယ်အရင်ဆုံးတခဲသုံးလုံးကိုကော်ခန်းနဲ့ကပ်ပါမယ်နောက်ကိုလည်းကော်ခန်းနဲ့တည်ချာကပ်ပါမယ်ဒီပုံစံကတော့ series လို့ခေါ်တဲ့တန်းဆက်ပုံပဲဖြစ်ပါတယ်အမငုတ်အဖုံငုတ်နှစ်ခုရှိပါမယ်ဓာတ်ချစ်ထားတဲ့နေရာကိုထင်းရှူးစီတုပ်ပေးပါမယ်ပြီးတော့ခဲလဲကျွေးထားပါမယ်ဒါကတော့ကျင်းနှံကိုခဲကျွေးထားတဲ့ကျင်းနှံချောင်းလေးဖြစ်ပါတယ်နှုတ်ငုတ်ကိုခြံထားခဲ့ပြီးတော့မှအပေါင်းနှုတ်ကို series တစ်ခုတွဲမှာဖြစ်ပါတယ်ကျွန်တော်ဘယ်ဘက်ကတော့အပေါင်းမှာဒါကအပေါင်းတွဲတာပါဒါကတော့နှုတ်ကိုတွဲတာပါဒီမှာပိုးနေတဲ့ကျင်းနှံကိုတော့ကတ်ကျင်းနဲ့ဖြတ်ပြလိုက်ပါမယ်ဒီမှာဆိုရင်အပေါင်းနှုတ် series တစ်ခုရပါပြီအောက်ကအပေါင်းတို့တွဲကိုလည်း series တွဲပါမယ်ဒါကတော့ပေါ်တွဲပါဒါက plus နဲ့ minus ကိုတွဲမှာဖြစ်ပါတယ်ဒါက plus နဲ့ minus တွဲတာဖြစ်ပါတယ်
ပိုးရီနာကိုတော့ဖြတ်ထုတ်ပြပါမယ်ဒီမှာ series တွေဒီမှာ series တွေဖြစ်ပါတယ်အဆက်တွေကဒီလိုသွားတာလည်းဖြစ်ပါတယ် BMS ကို battery နဲ့တွဲပါမယ်ဒီက B- ကို battery နှုတ်နဲ့တွဲမှာဖြစ်ပါတယ် B0 နဲ့စပြီးတော့တွဲမှာလည်းဖြစ်ပါတယ် B1 ကိုတော့ 3.7 အပေါင်းအနှုတ် series ထဲမှာဆက်မှာဖြစ်ပါတယ် B2 ကိုတော့အောက်ကအပေါင်းအနှုတ် series မှာဆက်ရမှာဖြစ်ပါတယ်နောက်ဆုံး B+ ကိုတော့နောက်ဆုံးကျန်တဲ့ battery ရဲ့အပေါင်းမှာဆက်ရမှာဖြစ်ပါတယ်လက်တွေ့ကျွန်တော်တို့ battery ကို BMS ဆင်ကြည့်ပါမယ်ထုံးစံတိုင်းခေတ်ဆောင်မဲ့နေရာကိုထင်းရှူးစီတို့ပါမယ်ပြီးတော့ခဲလဲကျွေးထားမှာဖြစ်ပါတယ်တနေရာချင်းစီကိုဝါယာတစ်ခုစီတွဲပါမယ်ဒါကတော့ P+ နဲ့ P- နဲ့မှာတွဲတာဖြစ်ပါတယ်BMS မှာကျိုးတွေတွဲပြီးသွားပြီဆိုရင်တော့ battery မှာတွဲဖို့ပဲလိုပါတော့တယ်ကျွန်တော်တို့ battery မှာကျွန်တော်တွဲကြည့်ပါမယ်ဒီမိနက်ကိုအရင်စပြီးတော့တွဲပါမယ်ပြီးတော့ B2 နဲ့အပေါင်းအနှုတ် series တွေကိုဆက်ပါမယ်အဲဆိုရင်ပေါင်းတို့ series တွေပါအဲ့ဒီမှာကျွန်တော်တို့ B1 နဲ့တွေ့တာဖြစ်ပါတယ်နောက်တစ်ခုကတော့ B2 နဲ့အပေါင်းတို့ series ကိုတွေ့မှာဖြစ်ပါတယ်ဒါကကျွန်တော်တို့အောက်ကအပေါင်းတို့ series ပါအခု B2 နဲ့တွေ့တာဖြစ်ပါတယ်သုံးခုဆက်ပြီးသားလို့နောက်ဆုံးကျန်တဲ့ B+ နဲ့ battery ရဲ့အပေါင်းကိုတွဲပါမယ်ဒါကတော့ battery ရဲ့ plus နဲ့ကျွန်တော် BMS ရဲ့ B+ တွဲတာဖြစ်ပါတယ်ခုဆိုရင်တော့ battery ကို BMS တက်ဆင်လို့ပြီးပါပြီမီတာနဲ့တစ်ချက်ကျွန်တော်စစ်ကြည့်ပါမယ်ဒါကတော့ DC12 မှာထားရတာဖြစ်ပါတယ်ကျွန်တော်အထွက်ကားကြည့်မယ်ဆိုရင် 12.47 ထွက်ပါတယ်ကျွန်တော် battery တုံးချင်းကြည့်မယ်ဆိုရင်ပထမတစ်လုံးက 4.1 volt ရှိပါတယ်ကျွန်တော်နှလုံးတွေကိုစစ်ကြည့်မယ်ဆိုရင် 8.28 volt ရှိပါတယ်နောက်ဆုံးသုံးလုံးတွေကိုစစ်ကြည့်မယ်ဆိုရင် 12.46 ရှိပါတယ်ဒါလေးကတော့ 150W AC Inverter module လေးပါဒါလေးက 15500 ပေးရပါတယ်ဒီဘက်မှာတော့ DC12 ပေးလိုက်မယ်ဆိုရင် point တို့ကိုဖြတ်ပြီးတော့မှ AC 220 volt ထွက်လာမှာဖြစ်ပါတယ်ဒီမှာဆိုရင်အပေါင်းတို့ကိုကြည့်မယ်ဆိုရင် capacitor ရဲ့အနှုတ်ဘက်ခြမ်းနဲ့အပေါင်းဘက်ခြမ်းရှိပါတယ်အဲ့တော့ capacitor ရဲ့အနှုတ်ဘက်ခြမ်းကအနှုတ်ဖြစ်ပြီးတော့မှအပေါင်းဘက်ခြမ်းကအပေါင်းဖြစ်မှာဖြစ်ပါတယ်ဒီမှာကျွန်တော် battery သွင်းလိုက်မယ်ဆိုရင် point ကိုဖြတ်ပြီးတော့မှဒီမှာ AC တွေထွက်လာမှာဖြစ်ပါတယ် AC တွေပါဆိုရင် ပို0ရှိမယ်ပို1ပို2ပို3ပို4ပို5ဆိုပြီးတော့မှရှိပါမယ်အဲ့မှာကျွန်တော်တို့ပို0ကတော့ AC ထွက်လာပြီဆိုမှတော့ကျွန်တော် neutral တွေ free တွေဖြစ်လာပါပြီပို0ကတော့ neutral ပါကျန်တဲ့ဘိုးတွေကတော့ free ဖြစ်ပါတယ်ကျွန်တော်တို့ဘို0နဲ့ဘို1နဲ့တွဲမယ်ဆိုရင်100 AC ထွက်မှာဖြစ်ပါတယ်ဒီလိုဘို0နဲ့ဘို2နဲ့တွဲမယ်ဆိုရင်တော့110 AC ထွက်မှာဖြစ်ပါတယ်နောက်ထပ် B0 နဲ့ B3 နဲ့ပေါင်းမယ်ဆိုရင်တော့125ထွက်မှာဖြစ်ပါတယ် B0 နဲ့ B4 နဲ့တွဲမယ်ဆိုရင်တော့185ထွက်မှာဖြစ်ပြီးတော့မှနောက်ဆုံး B0 နဲ့ B5 နဲ့တွဲမယ်ဆိုရင်တော့220 AC ပို့ထွက်မှာဖြစ်ပါတယ်အဲဒါကျွန်တော်တို့ဒီမှာ DC12 နဲ့ဒီဘက်က AC inverter လေးကိုချိန်မှာဖြစ်ပါတယ်အဲဆိုရင်အပေါင်းတို့မှန်အောင်တခြားစီစစ်ပြီးတော့မှတွဲရမှာဖြစ်ပါတယ်ကျွန်တော် share လေးတွေဖြတ်ပြီးတော့မှကျွန်တော်တို့တွဲပါမယ်အရင်ဆုံးကျွန်တော်တို့ဒီအနီကျိုးမှာခါကိုဖြတ်ပြီးတော့မှခလုတ်တက်ပါမယ်
ဒါကတော့2 pin switch ကလေးပါ2 pin switch ကလေးကိုကျွန်တော်တို့အနီကျိုးမှာဖြတ်ပြီးတော့မှတက်မှာဖြစ်ပါတယ်ဆိုဒီနေရာမှာ AC ကိုတိုင်းပြီး AC ထွက်လာပြီဆိုမှတော့ AC ကအနေရှိပါတယ်အဲ့တော့ AC ကိုင်းတဲ့ခါမှာတိတိကျကျဂီးပစ္စကိုင်းတွေဖို့လိုပါတယ်ကျွန်တော်တို့ဒီမှာဒီ DC တွဲဖို့ကို inverter နဲ့တန်းပြီးတော့မှတွင်းလိုက်တာနဲ့ကျွန်တော်တို့ဘက်မှာ AC တန်းထွက်လာမှာဖြစ်ပါတယ် AC တန်းထွက်လာတဲ့ခါမှာ AC ကနေတစ်ဆင့်ပြန်ပြီးတော့မှဆက်သွယ်ဖို့ခါမှာကျွန်တော်အနေဖြစ်နိုင်တာမို့လို့ကျွန်တော်အရင်ဆုံးဒီဘူးထွက်မဲ့ဟာကိုကျွန်တော် plug ခုံနဲ့အရင်တွဲထားပါမယ်ကျွန်တော်ကတော့ bow 0နဲ့ bow 5ကိုသုံးမှာဖြစ်ပါတယ် bow 0ကို neutral ဖြစ်ထားပြီးတော့မှ bow 5ကိုကျွန်တော် phase ဖြစ်ထားမှာဖြစ်ပါတယ်ကျွန်တော် plug ခုံလေးနဲ့တွဲပါမယ်ဒီမှာ plug ခုံက3ပေါက်တက်ထားတာဆိုပေမဲ့လို့ကျွန်တော်3ပေါက်လုံးတော့ဒီပိုင်းနဲ့သုံးလို့မရပါဘူး150ဝက်ပဲရှိကြမလို့ပါတကယ်လို့150ဝက်အပြင်း900ဝက်1000ဝက်ကိုလည်းဈေးကွက်မှာရှာဝယ်လို့ရပါတယ်ရင်ဆုံးကျွန်တော်တို့အနက်ကျိုး neutral ကိုရင်တက်လိုက်ပါတယ်ဒီတော့မှာbow 5ကိုကျွန်တော်တို့က free ဖြစ်နေတက်မှာဖြစ်ပါတယ်အနီကျိုးတက်လိုက်တာဖြစ်ပါတယ်ဆိုရင်ရပါပြီကျွန်တော် inverter ကလေးနဲ့ plug ခုံနဲ့တွဲပြီးသွားပြီဆိုရင်တော့ကျွန်တော်ဒီဘက်က DC တွဲဖို့တွဲပါမယ်ကျွန်တော်အနှုတ်ကိုရင်တက်တာဖြစ်ပါတယ်ပြီးတော့ကျွန်တော်အပေါင်းတက်ပါမယ်ဆိုရင်တော့ကျွန်တော်တို့ DC နဲ့ AC ပြောင်းနဲ့ inverter ရပါပြီဒါလေးကိုကျွန်တော်ဒီပုံပြပေါ်မှာတင်မှာဖြစ်ပါတယ်ဒီဝက်ပြည့် DC ကနေပြီးတော့မှ AC ကိုချိန်တဲ့အခါမှာ AC ဖြစ်သွားပြီဖြစ်တဲ့ကြောင့်မလို့ကင်တွဲတဲ့အခါမှာတိတိကျကျကူးဆိုင်ကင်တွဲဖို့လိုပါတယ်ကျွန်တော် DC သမားတွေက AC ကင်တွဲတာဖြစ်တဲ့ကြောင့်မလို့ AC ကိုသတိထားပြီးတော့ကင်မှုလိုပါတယ်ကျွန်တော်မီးဖွင့်လိုက်ပါပြီဒါဆိုရင် inverter မှာမီးလင်းလာပြီဒါဆိုရင်စပြီးလုပ်ပါပြီ plug ခုံမှာလည်းမီးလင်းလာပါပြီ plug ထဲကိုလည်းမီးဝင်သွားပြီဆိုတဲ့သဘောဖြစ်ပါတယ်ကတော့ရင်တို့ကျွန်တော်ဟော်ဘလူးကန်ကိုတက်ပြီးတော့မှစမ်းကြည့်မှာဖြစ်ပါတယ်။ဝက်က150ဝက်ထွက်တာဖြစ်တဲ့အတွက်ကြောင့်မလို့ဟော်ဘလူးကန်ကောင်းကောင်းသုံးလို့ရပါတယ်။ဒါကိုခဏပူအောင်ထားပြီးတော့မှကျွန်တော်တို့စမ်းကြည့်မှာဖြစ်ပါတယ်။ဒါကတော့ AC မီဒီပါ။ AC မီဒီကိုလည်းကျွန်တော်တက်ပြီးတော့မှစမ်းကြည့်မှာဖြစ်ပါတယ်။လက်ခုံအသစ်ပြနေတော့နဲ့ကျက်နေပါတယ်ပြီးတော့လည်း AC မီဒီကောင်းကချောင်းနေပါတယ် AC ကောင်းကောင်းလင်းပါတယ်ဒါပေမဲ့ဒါလေးကကျွန်တော်တို့ကရေးပေါ်လိုရတဲ့ခါမှာကြီးဆောင်ဖြစ်နေသုံးမှဖြစ်တဲ့ကြောင့်မလို့ကျွန်တော် DC ကနေထွက်လာတဲ့ ampere ကတော့နည်းမှဖြစ်ပါတယ်တကယ်လို့ကိုယ့်ဘက်ကများလိုချင်နေဆိုရင်တော့ကျွန်တော် DC ampere များအောင်ကျွန်တော်ဘက်ထရီအများကြီးဆက်လို့ရပါတယ်ကျွန်တော်တို့ပေါ်ကန်းလေးပူလာပြီဆိုတော့ကျွန်တော် plug ခုံလုံနေတာကိုဒီကျွန်တော်တို့ပေါ်ကန်းနဲ့ပဲပြန်ကတ်တာဖြစ်ပါတယ် inverter ကထွက်လာတဲ့ AC မီးနဲ့ပဲကျွန်တော်ပြန်ကတ်တာဖြစ်ပါတယ်ဒါဆိုရင်ဟော်ဘလူးကန်ကိုကောင်းကောင်းသုံးလို့ရပါတယ်အလေးကတော့တွဲဖို့ DC အပြန်သွင်းမှုအတွက်အသွင်းကောင်းအမှားကောင်းလေးပဲဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့စောက P+ P- မှာတွဲမှာဖြစ်ပါတယ် BMS ကရဲ့ P+ P- မှာတွားပြီးတော့တွဲမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့
ခဲကြီးပါခဲကြီးကိုလည်းကျွန်တော်တို့ဒီ inverter နဲ့ထွက်လာတဲ့မီးနဲ့ပဲပြန်သုံးမှာဖြစ်ပါတယ်ဒါဆိုရင် inverter လေးမီလက်လေးလေးမှာပြီကျွန်တော်ပူအောင်ခဏဆောင်ပြီးတော့မှကျွန်တော်ခဲကြီးတူပါမယ်ဒါကတော့ P+ မှာတွဲတာဖြစ်ပါတယ်ဒါကတော့ P- မှာတွဲတာဖြစ်ပါတယ်ဒီခဏဖြုတ်ပြီးတော့မှကျွန်တော်ဒီကောင်လေးကိုကပ်ဖို့အတွက်ဟော်ဂလူးကန်ကိုပြန်သုံးမှာဖြစ်ပါတယ်ဟော်ဂလူးကန်ကိုလည်းဒီကျွန်တော် inverter ကထွက်တဲ့မီးနဲ့ပဲပြန်ပြီးတော့သုံးမှာဖြစ်ပါတယ်ဆိုတော့ကအမကောင်းလေးကိုတွဲဖို့ခြားအမကောင်းလေးကိုကျွန်တော်ဟော်ဂလူးကန်နဲ့ကပ်ပါမယ်ဒါဆိုရင်ကျွန်တော်အာသွင်းကောင်းလေးပါတွဲဖို့အားပြန်တွဲတဲ့ခါမှာသုံးလို့ရမှာဖြစ်ပါတယ်နောက်တော့ battery ခလုတ် inverter plug ဒါပါပဲရိုးရှင်းဆုံးနဲ့အလွယ်ကူဆုံး inverter လေးဖြစ်ပါတယ်ရက်စစ်တကယ်ဆရာဆရာကြီးလို့ component တွေသုံးရမလို့ပဲနဲ့ circuit ကလေးကိုသုံးပြီးတော့မှခုလို150ထွက်တဲ့ inverter ကတ်ကလေးကိုလွယ်ကူဆုံးပြုလုပ်တာဖြစ်ပါတယ်ပုံစံဒီဇိုင်းကတော့မိမိတို့နှစ်သက်တယ်လို့စိတ်တိုင်းကြပြုလုပ်နိုင်ပါတယ်ခင်ဗျဒီဗီဒီယိုကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြနိုင်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ like လေးပေးခဲ့ပါဦးမယ်တကယ်လို့နှစ်သက်ခဲ့ဘူးဆိုတော့ unlike လေးပေးခဲ့ဖို့မဟုတ်ပါနဲ့နော်အားလုံးကိုတူပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့တွေ့ကြမှာဗျာ